对呀、啊，今年嘛咯，哦，还有看那家工人嘛，标准的是哪里标准的？基本上的我们妈不，今朝路对对对对，哦，今朝路偏斜的呀嘞，马家路蛮偏啦，今朝路偏斜的呀嘞，伢嘞对嘛？今朝路啊，基本上我们妈不，哪里路标准多嘞呀？今朝路啊，马家路蛮偏僻的，今朝路不马路就偏偏的，哪里也怕的是说，天空基本上都得几个。一些农标进来个，天空鸡买那里鸡，天空鸡的买那里鸡，八卦来路的人，买那里鸡的嘞，鸡娃鸡尾骨，谁拆的？谁拆的呢嘛？都不露拆的说，鸡精请这家老板嘛，谁安排到老拆的？谁有八家拆的？一些都要我拆，哎呦，谁有拆的？第请这家老鸡哦。他来救来钱嘛，几千家了，他来救来钱嘛，是吧？我们店里头对他家里难过，阿爸妈听到了都我讲，讲他妈只有多少笔钱啊，先两路比到嘛，是吧？把路来走，过了六九来转，几万也小的，把小看你了，是吧？几也两路比到来转，那是你几路几票啊？稳钱的，那是你几路几票啊？是吧？稳钱的这个，那是你几路干？那稳钱的了，喏。咱们这里鸡啊，人工鸡叫了，听到吧？人工鸡叫了，谁管嘛 ？low price 呢，多了，现在多多。哦，鸡冬天呢嘛，鸡肉鸡杂里的多啊嘞，米的稀的嘛，扒的鸡的里头，鸡肉鸡杂里的，这条路哦，包在个哪里？三亚边外的鸡包在哪里？冬天吃嘛，蛋里扒的，蛋里扒的吃嘛，对吧？酒店里嘛，真有菜的吃嘛，青的菜嘛，真有。看那味道，吃味道了就吃了，怎样？谁包的？鸡呢？小路下来，有得谁的？俺老吃的什么？农历下来，今天这种别墅摆那的农历呢，煮了吃的多。啊，这个得到得的，他们老吃来的呢嘛，他吃多来煮，鸡也香啊。年多人养公鸡的比较的，年多人养啊，会的吃多的。那边看那个五地路里，边边的呢，清苦了的。挺苦辣的，把皮肉来熟了，哦，鸡呢，鸡有大皮皮了，鸡模样了，看那骨头那里边不来刀，啊，那里细的，你咋个人工鸡面子里也皮皮哇，单那边的，人家鸡的，哎，对，人工鸡面子里不露块么来熟了，人工鸡的呀，这都那三十八的，那前十的，喏，也面子里上干了，人工上干了嘛细的哒，边没，喏，那前十的，蹦鸡段，人工鸡叫也是边，喏。那是天空马，不安了马皮别脱吧嘞，这些的马不脱吧。天空匠的马变了，这新、这拆、那股、东股、雷股、牙股、翘股，困在三老出的，喏。天空鸡啊，啊？困在白老白了。困在白老白的，喏，十安了马是的，门子里十安了马皮变的，对，门子里十安了马皮变，家里是的，胸中的吧，眼角没洗的，滴滴流的呀，喏，眼角没洗的。对吗？门子里地震了，门子里啊，木渣巴嘛，门子里吧。这楼呢，建的下面木渣巴下面，那是门子里吧？员工的，比如的，塞他的，塞他的员工。员工呢，门子里柜子下面，这那都形容了个员工呢，门子里古，人家有钱来，古别家有钱来，所以呢，这种那是门子里就巴的。他家屋里这种嘛，员工只有有不来的。谁那里呢？如今在读大学，听到路啊，回答没吧的？哦，你讲了馒头的吧？馒头的鸡的鸡蛋嘛的，把蛋来属于，听到路九来年嘛瓜娃路吧？那比如哦，谁弄呀？大姨嘛好，我属于听到路啊，哦，都萝卜干，谁弄？看哪个？什么青椒呢？绿的青，绿的绿的青椒嘛叫青椒呢？青椒呢？是吧？你们话叫了。也看那边，没你多。啊？我最棒的目标，我们十斤吧。十斤嘛。别老来了，真努力。哦，十斤十斤多少个？东丁老七吧。东丁吧，那么。那么那些都东丁吧，我们所以就飘飘飘了吧，过年没得看 ，OK。最棒的目标呢？鸡汤六一，先有鸡的吧。哎呦，馒头的鸡，羊肉鸡，麻瓜的，馒头的鸡，牛杂的，八梅。喏，
ထုတ်ရမယ်နော်ဒါဆိုမန္တလေးကြီးပါရန်ကုန်ကြီးခုနဆွထုတ်လိုက်တယ်ရန်ကုန်ကြီးရတယ်မှာသေးတွေထုတ်ရမယ်ဟိုအရာဆက်ရတွေဖြောက်ပါမယ်အဲ့ဒါဆိုရင်တော့မိုးသာလုံးဝမပေါ့အဲ့ဒါဆိုရန်ကုန်ကြီးပါအဲ့တော့ကြီးဆက်တာလည်းပြောပြီးသွားပြီအဲ့တော့မန္တလေးကြီးကပိုကောင်းတယ်ဆိုတော့အရာတင်လိုက်တာနဲ့တက်ပြီးတော့ရဲတက်လာတယ်အရာကြွားရတယ်ရဲရဲလေးကြွားလာတယ်သူမြန်ကုန်ကြီးကြတော့အရာကြွားရခွေးပြီးကြွားဘာလို့ဆိုဇင့်များလို့ပြောနေမှာဇင့်များတယ်နောက်ပြီးတော့ပြောပါလေကြီးတူလားကြီးဆက်လားတန်လိုက်ကတ်တယ်ဆိုတော့တန်လိုက်ကကတ်ပါတယ်မန္တလေးကြီးကတိတ်မကတ်ဘူးရန်ကုန်ကြီးကတန်လိုက်တချို့နေရာကတ်တယ်ဘာလို့ဆိုတော့ကြီးထဲမှာတန်သူတန်စားလေးတွေပါသွားတဲ့ဟာဒီထဲမှာမြုံနေတာမြုံနေတော့တန်လိုက်တော့ကတ်တခါတချို့မကတ်ဘူးတချို့နေရာမကတ်ဘူးတချို့နေရာတော့ကတ်တယ်အဲ့ဒါလေးကြောင့်မယ်မန္တလေးကြီးကတော့တော်တော်မကတ်ပါဘူးရန်ကုန်ကြီးကတချို့မှာဟိုနန်လိုက်လုံးကြီးတချို့နေရာလေးမှာကတ်တက်ကတ်တက်နဲ့ကတ်နေတာရှိတယ်အဲ့ဒါလေးရိုင်းပါတော့မဟုတ်ဘူးရောတာတော့မဟုတ်ဘူးပပဝါတာပါရောတာတော့မဟုတ်ဘူးပပဝါတာအဲ့တော့မန္တလေးကြီးနဲ့ရန်ကုန်ကြီးခွဲတတ်ဘူးကဲလက်မတွေကငါတို့ဘယ်လိုမှန်အောင်ဝယ်ကြမလဲလက်မမှန်လေဆိုရင်ဒါအဓိကလေးကြီးတယ်ဗျာကျွန်တော်တို့နေ့တတူကဈေးနှုန်းတွေကိုကျွန်တော်တို့လာလာပြီးတော့လေကျွန်တော်တို့အမှန်ညောင်းတာပါတရားကိုကျွန်တော်20ရာခိုင်နှုန်းအဆက်ရာခိုင်နှုန်းကျွန်တော်တို့ကတင်တယ်တင်ရောင်းတယ်ဓာတ်ဒီနဲ့ကိုကျွန်တော်ပုံမြောင်းလက်ကားကိုအဲ့မှာတန်းပါစင်နေရှော့ရှော့တယ်now လက်ကားသေးဆိုရင်တန်းပါစင်းလေးတို့15ရောင်နဲ့ထက်ရှိကျွန်တော်တို့က10ရောင်လို့ပါပါလေးပဲစားဒါပေမဲ့ကျွန်တော်တို့ကမှားလာတာကြောင့်ဘာဖြစ်လာလဲဆိုတော့ဟိုကျွန်တော်တို့ကကျွန်တော်တို့တန်တဲ့လူတိုက်တာမဟုတ်ပဲねနေ့တလူကဖြည့်ရှင်းနေရတာအတိုင်းပါအတိုင်းအဲ့တော့73နမလေးလို့ပါလို့ပြောတယ်ဒါမန္တလေးကြီးမန္တလေးကြီးကိုသူကဒီလိုမျိုးနောက်ကတိုက်လိုက်ရောင်တော်ဆိုတာတားရှိတယ်ကျွန်တော်ဖို့ခေါ်ပါဖို့ခေါ်ကရောင်တော်ဆိုတာဒီအောက်ကအပေါ်ဒီမယူမန္တလေးရဲ့ဒလေးရရောင်းရင်ဒီလိုပဲရောင်းပေးတာအဲ့တော့72လက်မဒီမှာတွေ့လာမလို့သားပြပြပဲ72လက်မဒီအထိပဲယူတယ်ရောင်းတော့ဒီအပေါ်ကရောင်းတော်လေးမပေါ့72လက်မဒါမန္တလေး72လက်မပေါ့ကဲအဲ့ဟာကိုကျွန်တော်တို့ကဘယ်လိုတိုက်လိုက်လဲဆိုတော့ဒီလိုလေးတိုက်လိုက်ပြီး14လက်မဆိုရောရောင်းနေတာတွေ့တယ်အဲ14လက်မ14လက်မအဖေ14လက်မ14လက်မတော့ဒီလောက်ရှိတယ်ကျွန်တော်တို့ကမှန်မှန်ရောင်းတာ72လက်မရောင်း72လက်မဒါပေမဲ့ तू အခြေအတိုင်းပြမှန်မှန်ကအမြင့်ကိုတိုက်နေနောက်ကပဲတိုက်နေစောင်းတိုင်းတော့ပူတာပေါ့ကျွန်တော်တို့စမ်းချိန်ခွက်သူဖြစ်တဲ့အချိန်မှာအဲ့မှာသူ14လက်မဖြစ်ပြီ14လက်မရောင်းမြာ15လက်မကျတော့18လက်မရောင်းမြာကျွန်တော်တို့17လက်မသေးတယ်ဟာဟိုသူကအဲ့လိုတွေဖြစ်နေတဲ့အချိန်မှာကျွန်တော်တို့ကတိုင်းကြံနေမှာရဲရဲကြီးတယ်အနောက်ကတိုင်းရင်ဒါခိုးတိုင်းလာပါဟိုစကားပြောရတာကြောင့်မကောင်းတော့ခိုးတိုင်းလာပါဒီလိုရှိတယ်เนาะအရန်ရဲကြီးတယ်အဲ့ဒါကြောင့်မလို့အချိန်နဲ့နောက်တယ်အဲ့တော့ဟိုတနေ့ကလည်းကျွန်တော်ကိုဟိုအွန်လိုင်းပေါ်မှာဝယ်လိုက်တယ်သူတပေဖျားဝယ်တာဒီလောက်ပဲကြာပါမမန်းသူကဆယ်လက်မရောင်းလိုက်တာဆယ်လက်မရောင်းလိုက်ပြီးတပေဖျားဖြစ်သွားတယ်ဆယ်လက်မတစ်ခုကိုကျွန်တော်တို့အတိုင်းရနော်ဒီမှာသာဒါကျွန်တော်တို့ရောင်းတဲ့ဆယ်လက်မပါဒါဆယ်လက်မကျွန်တော်တို့ရောင်းတဲ့ဆယ်လက်မတိုင်းတဲ့အတိုင်းကိုတပေဖြစ်နေရောဒီမှာဒီတပေကျွန်တော်တို့ဈေးရပဲနည်းနည်းပို့သူဖြစ်နေတယ်ကျွန်တော်တို့ရောင်းဈေးကဘာဖြစ်လဲတင်းတင်းကျပ်ကျပ်မင်းတို့ဈေးရောင်းမှာသတိမရှိကျွန်တော်တို့ဆယ်လက်မရောင်းမှာ14,500ဆယ်လက်မကို14,500လို့လည်းအဲ့တော့ကျွန်တော်တပေမေးတော့တပေကိုကျွန်တော်တို့က13,500တသိန်း13,500ရောင်းတဲ့နေရာမှာပြောတော့ကျွန်တော်တို့ကဥစားဈေးနည်းနည်းပို့တယ်ပေါ့နော်ဒါပြောတယ်မှန်မှန်ကအဲ့လိုပါကျွန်တော်တို့ရောင်းမှာမှ14,500ပဲရောင်းတယ်ဖေရောက်ကြအဲ့လိုဖြစ်သွားကြတော့အတိုင်းသာအရေးကြီးတယ်ဒီလိုကပ်ပြလိုက်တဲ့အချိန်ကျတော့ဒီမှာမှဒီလိုကပ်ပြလိုက်တဲ့အကြီးပေါ့မှန်မှန်ပေးတယ်မဲ့ပေးတယ်တော့ကောင်းတာပါအဲ့တော့နောက်ကတိုက်လိုက်တယ်ကျွန်မကျွန်တော်တို့ကဆက်ဟိုဘာဟုတ်ပါဟိုဘာဟိုဘာလဲလို့စီလီမီတိုင်းဟိုကိုဆက်လက်မှာပဲရှိတယ်နော်ဒီရောင်မပါဆက်လက်မှာရှိတယ်ဒီလိုတိုက်လိုက်တော့အမဆက်နေပြသားဆက်နေနော်အဲ့လိုတွေကွာပါတယ်ဒါအရေးကြီးတဲ့အချက်ပါဘယ်လိုပဲဖြစ်ဒါမန္တလေးဒီတော့ဒါမန္တလေးမန္တလေးဆက်လက်မှာဖောင်းတိုက်လိုက်ဒီမှာဆက်လက်လက်မှာနော်အဲ့လိုတွေဖြစ်ကုန်ပေါ့ဟုတ်လားအဲ့တော့ကျွန်တော်တို့ကဒီလိုတဲ့ဒီမှာမာမျက်မှုနိလာသေးတယ်မာမျက်မှုနိကျွန်တော်နဲ့တယောက်ကဝဲဝဲပါသူတို့ရှိဝဲဝဲကိုရှိဝဲဝဲဘမဘဝဲပါလာလာမရှင်ပါနဲ့အဓိကပြောရရှင်လိုက်ရအရှင်လို့လေကျွန်တော်ဒီစကားကြီးထွက်လာတာဟိုဒီမှာကျွန်တော်တို့ဒါပနယ်လက်မှာမလို့ဒါဆိုရင်ဆယ်လက်မကွဲလို့ပါဆယ်လက်မကွဲအရှိန်ဆောင်းလိုက်ဆယ်လက်မကွဲရှိတယ်မန္တလေးမှာမြတ်မှုနေစေမန္တလေးမှာမြတ်မှုနေပါအော်ဒါရန်ကုန်ကြီးလားအာဒါရန်ကုန်ကြီးကမိုးသာလုထားတယ်ပြသူတို့လည်းမမှားဘူးကောင်းတယ်လို့ပါမအောင်ငါဒီတော့ဒီပါပြအဲမန္တလေးမန္တလေးဒါကျွန်တော်တို့တပေမဟုတ်ဘူးเนาะမန္တလေးဒါ
ဆယ်လက်မှမန္တလေးဆယ်လက်မှမန္တလေးဆိုတာဒီကြီးပဲပါကျွန်တော်ပြောတဲ့ရောင်တော်မပါရောင်တော်ထက်မတွက်ကောင်းခိုးတွေကလည်းရောင်တော်မန္တလေးကဟိုကျွန်တော်တို့ကျေးသွန်းပညာရှင်တွေကလည်းအဲ့လိုမျိုးရောင်ပါဆယ်လက်မှရောင်တာအဲ့ဒါကိုအရှိရလဲတိုင်ကိုဟဲ့14လက်မှမာမျက်မှုနေပါဆိုပြီးသူ14လက်မှမာမျက်မှုနေဈေးဘယ်လောက်လဲဆိုတော့ကျွန်တော်14လက်မှမာမျက်မှုနေဈေးပြောပြတယ်ဈေးလက်မှဆိုတော့ကျွန်တော်15လက်မှပေါ့နော်မှားတယ်15လက်မှပြောပြဈေးတွေကွာမမှန်ကျွန်တော်ရှိ10လက်မှပဲရှိတယ်10လက်မှဒီဘယ်လောက်လဲခုန8400ပဲရှိတယ်ဒါလေးတွေအဝယ်မမှားဖို့ပါဟုတ်လားကြီးပြားအဝယ်မမှားဖို့ကိုဒီလိုသိရအောင်ရန်ကုန်မှာဒီကြီးပြားကို15လက်မှရှိပဲထွက်တယ်မန္တလေးမှာဆိုရင်ဟိုစိုက်စုံထွက်တယ်ငါလက်မှာစပြီးစိုက်စုံထွက်ပါတယ်စိုက်စုံထွက်ပြီးတော့ဒီ6ပေကြီးထွက်ပါတယ်ဒီလိုလေးတွေကျွန်တော်တို့ကတော့ဒီလိုဆက်ထားရင်ဒါမန္တလေးကြီးနဲ့ရန်ကုန်မန္တလေးရန်ကုန်ကဘာကောနောက်တစ်ခုပွာတာမန္တလေးနဲ့ရန်ကုန်ကဘာကြောင့်ယူပါလဲဆိုပြောတဲ့စကားလေးမှာဘာရှိတာလဲဆိုတော့မန္တလေး9လက်မှနဲ့ရန်ကုန်10လက်မှအတူတူပါပဲမန္တလေး9လက်မှနဲ့ရန်ကုန်10လက်မှအတူတူပဲမန္တလေးကကျွန်တော်ရောင်းတော့မပါဘူးထွားတယ်ရန်ကုန်က7လက်မှဆို7လက်မှကိုယော့ပါတယ်9လက်မှဆို9လက်မှယော့တယ်8လက်မှဆို8လက်မှယော့တယ်ရန်ကုန်ကအဲ့တော့အဲ့ဒီမှာနေကွာနေတော့ဈေးကွာတာမကြည့်ပဲနဲ့ဟိုပစ္စည်းမှာလက်မှတကယ်တမ်းလက်မှကျင်သူ့ဘာဒါမန္တလေး9လက်မှလဲဘာပါဒီမှာနှစ်ခုရှင်ပြရမှာရန်ကုန်9နဲ့မန္တလေး9ကဲထွားတယ်ကွာရန်ကုန်9နဲ့မန္တလေး9အများကြီးကွာပါကြီးအဲ့တော့ရန်ကုန်ဟိုရန်ကုန်ကိုနဲ့မန္တလေးကိုတော်တော်ကွာသွားပြီနော်နှစ်ပေဆက်ဆက်ကြီးစင်းလူဘယ်လောက်လဲတဲ့မန္တလေးကြီးနှစ်ပေမန္တလေးကြီးဘယ်လောက်လဲတဲ့နှစ်ပေမန္တလေးကြီးဆိုရင်နှစ်ပေမန္တလေးကြီး9,800ပါ9,800အဲ့နှစ်ပေ9,800ကနှစ်ပေကကျွန်တော်တို့တကယ်တမ်းတိုင်း22,000လောက်မှာဒီအများကြီးရောင်းနေ22,000လောက်မှာကျွန်တော်တို့3လက်မှပို့သွားသွားနော်နှစ်ပေဆိုရင်3လက်မှပို့သွားပါသွားထားသိနှစ်ပေတော့နော်ဒါနှစ်ပေနော်နှစ်ပေမဟုတ်တာလက်မ20မနှစ်ပေလက်မ20လက်မနှစ်ပေဒီမှာတိုင်းပြမယ်နော်ဒီမှာတိုင်းပြမယ်ဒါနှစ်ပေဆိုရင်ရောင်းမပါ24လက်မဒီနားမှာရှိနော်24လက်မတွေ့တာမသိရောင်းမပါဘူးနော်အဲ့ဒါကိုအရှိရလဲတိုင်းတယ်တိုင်းလိုက်ကိုဟောဟုတ်လားမတိုင်းတယ်တိုင်းလိုက်ကိုဟော29ဖြစ်သွား29ဖြစ်သွား29ဖြစ်သွားပြီနော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကနှစ်ပေစကျင်ဘယ်လောက်လဲနှစ်ပေစကျင်လေးတွေကရည်သွေးပေါ်မူရည်သွေးပေါ်မူတည်တယ်နှစ်ပေစကြင်လေးတွေကျွန်တော်အများကြီးပဲဘယ်လောက်ကစားမလဲရည်သွေးကျင်အစုပေါင်း900ရှိတယ်9သိန်းဝင်းကျင်လောက်ကစားမလဲကျွန်တော်9သိန်းဝင်းကျင်ရှိတယ်ဟုတ်စေးပုတ်လို့သာရှိတယ်စေးပုတ်ဆိုရင်ဘုရားလောက်ပဲရှိတယ်3သိန်း2သိန်းတောင်ရှိတယ်နှစ်ပေရနော်9သိန်းကျော်တောင်ရှိပါလေ9သိန်းကျော်တောင်ရှိတယ်စေးပုတ်လေးတွေကဒီဘက်မှာတော့စကြင် special လေးမဟုတ်ဘူးအော်ရှော့နော်မိတ်ကန် Hello ဟုတ်ကောနော်ဒီပါပါနှစ်သိန်းစွန်းစွန်းလေးနဲ့တောင်ရှိတယ်ကြောက်သားအောင်မှမူတည်ပါတယ်နော်ဒါတွေကလေကျွန်တော်တို့ဒီဘက်မှာမန္တလေးဒီဒါလေးပါကျွန်တော်ဒီနေ့ကတော့လေဟိုဈေးရောက်တာလည်းမဟုတ်ဘူးပေါ့နော်အမှန်တိုင်းပြောရတာကျွန်တော်ဒီနေ့ကြုံလုံးလေးမှာခုဖျားပွဲလာနေတာဖျားပွဲလာလူတာသာသနာ9000ပွဲကိုလာလူတာပါနှစ်ပွဲမဟုတ်ပါဘူးသာသနာ9000ပွဲလာလူနေဒါလေးတော့ငါရှင်းပြလိုက်မယ်ဆိုတဲ့အတိလေးနဲ့ပါနော်ဟုတ်ကဲ့နှစ်ပေပြပေးပါနှစ်စီစကြင်ဟုတ်ကဲ့ကျွန်တော်တို့လေညံ့ကြရင်ဖျားကိုငကားကိုအောင်ဖျားအာငကားကိုအောင်ကအိစိတ်ဆိုင်မှာပဲရှိမယ်နော်ဒီအော့ရှိလားမသိဘူးငကားကိုအောင်ရှိဘူး9000ကောင်ရှိတယ်ငကား9000ကောင်ရှိပါကျွန်တော်တို့လေနောက်နေ့ကြရင်တော့ကျွန်တော်တို့ဒီညံ့နေလိုက်လေးလွှင့်ပေးပါမယ်နော်ငကား9000ကောင်ရှိပါတယ်နော်ငကား9000ကောင်ကိုသူမင်္ဂလာပါအရှင်နဲ့ဟုတ်ကဲ့ခင်ဗျာဒါချမ်းသာကြီးဖေဟာနော်ကျွန်တော်ညနေကြရင်ဒီမှာလိုက်လေးလွှင့်ပေးပါမယ်အဲ့ချိန်ကျစကြင်လေးတွေလည်းပြပေးမယ်နော်ကျေးဇူးတင်ပါတယ်ဒီနေ့လိုက်လေးကိုနော်ကျေးဇူးတင်ပါတယ်အားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းတော်မူတဲ့ဟာဆက်ကြပါမယ်ညကြတယ်ပြပေးပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပြပေးတော့စကြင်ရဒီမှာတော့မရှိဘူးနော်နှစ်သိန်းကျော်တယ်ခုကျွန်တော်ညနေကြရင်လိုက်လေးလွှင့်ပေးပြပေးပါမယ်နော်ကျွန်တော်ဒီနေ့ဟာဟိုဥစားလေးအလှူကိစ္စတွေလည်းဆုံးဝဲကြရလေးလည်းရှိလို့ညနေပြပေးမယ်။နောက်ဒီနေ့ကဟိုမန္တလေးကြီး18ကဟာ3600ဒါကျွန်တော်တို့အမှန်ပါဗျမန္တလေးကြီးကိုအမှန်ပါဟိုဈေးနဲ့ကျွန်တော်တို့ဘာမှမစားရပါဘူး။ဟိုရန်ကုန်ဈေးမင်းစာရွက်လေးပြောပါဦးငါတို့လွတ်လည်းမရအောင်ကိုကဈေးမရအောင်တော့လွတ်မရအောင်
စကြင်လေးကဒီအောက်ဘက်မှာရှိတယ်ကျွန်တော်တို့လေဟိုညနေကျရင်တေချာလေးပြပေးမယ်နော်စကြင်လေးနဲ့လိုက်လေးလွှင့်ပေးမယ်စကြင်လေးရောနော်ကိုနော်ညနေလေးတက်လာပါညနေဟို6နာရီလောက်ဆိုကျွန်တော်လိုက်လွှင့်ပေးပါမယ်ကိုနော်ဒါဈေးနှုန်းရောင်းဈေးလေးတွေပါနော်ရောင်းဈေးလေးတွေခုလောလောဆယ် online ပေါ်မှာဆိုတန်းပါဈေးနေဆိုင်မှာတော့ဆိုင်ဈေးရှိတယ်ဗျဆိုင်မှာတော့ဆန်ဈေးရှိတယ်online ပေါ်မှာတော့တန်းပါစင်တွေကျွန်တော်ရောင်းဈေးလေးပါတန်းပါစင်တွေလျှော့ပါမယ်စိုက်မားတော့စိုက်ဈေးလေးတွေဘာလေးတွေနဲ့အကုန်အလုံးစုံရှိတဲ့အတွက်ကျွန်တော်တို့ကဝန်ထမ်းဈေးတည်နေဆိုတော့ online ပေါ်မှာဒီနဲ့လျှော့ရင်ကျွန်တော်တို့เนาะ10လက်10လက်မှဆိုရင် 14,500 ဆိုရင်တန်းပါစင် 8,000 ကျော်လျှော့တော့ 9,000 ကျော်ပဲရှိတော့တယ်အရန်တန်ပါတယ်ဟို10လက်မှ 3,000 ဟို 13,000 လျှော့တော့ဥစားပဲစီ 3,000 ကျော်လေးပဲရှိတယ် 9,000 ပဲရှိတော့တယ်နော်မေးကြည့်ပါကျွန်တော်တို့ကဒါဖို့ခေါ်ပါနော်ကျွန်တော်တို့ဒါဖို့ခေါ်လေးပါဖို့ခေါ်လေးဆိုတော့တိုင်းကြည့်လိုက်ရင်အများကြီးပူတယ်အများကြီးပူတယ်ဟိုအရှိရာဆောင်းတိုင်းလက်မတွေအမှကွာသွားတာကျွန်တော်ဟိုတင်းကလည်းအဲ့လိုလှမ်းလှမ်းပြီးတော့2-3ယောက်ရှိနေမဟုတ်သေးဘူးလို့ငါတို့ကတေးချာချာအမှန်ကန်ရောင်းတာကိုဟိုအခေါ်လေးကလည်းအဲ့လိုလွဲမှားပြီးတော့အရှိရာဆောင်းတိုင်းကြတော့ပြဿနာပေါင်း16,000ကိုယ်နဲ့လွဲသလိုဖြစ်နေတယ်ဒါလေးတွေရှင်းပြတာပါကျေးဇူးတင်ပါတယ်နှလုံးစိတ်ဝမ်းအေးကျန်တော့မူနိုင်ကြပါစေ။ဩ18လက်မကြီးပြောယူပါရင်နော်။ပြောပါရစေ။18လက်မ36,400တန်းပါစင်းနေချော3,000ကျော်ချရင်တော့အမရေ3,200လောက်ပဲကြပါမယ်။နော်။အေးရောက်ငွေချေရပါတယ်။နောက်ပြီးတော့ပြီးမှပတ်စံလွှဲလေးရပါတယ်။စင်ရမဲလွှဲပြီးလေးရပါတယ်နော်။နေပြားပုံလေးကြိုက်တယ်။ဩ။ဒီကူပန်ကိုပြားကဒီပြားလေးရလေ။အရေလေးကိုကြီးနေတာပဲမီးမီးပေါက်လေးပါမီးပေါက်လေးဖေကအရေကြီးပြီးမီးပေါက်လေးအရန်ကြီးတာသူကအရေသားလေးဥဒါဖျောင်းသားလေးပါနော်ကျေးဇူးတင်ပါတယ်အားလုံးနှလုံးစိတ်ဝမ်းအေးချမ်းတော်မူနိုင်ကြပါစေ